တိုင်းသားလက်နက်ကိုင်ဖွဲ့စည်းများရဲ့မျက်နှာစုံညီအစည်းအဝေးကိုကချင်ပြည်နယ်မိုင်ချိုင်မှာ9ရက်ကြာကျင်းပခဲ့ပြီးတဲ့နောက်ရှေ့ဆက်သွားမယ့်ငြိမ်းချမ်းရေးဖြစ်စဉ်အဆင့်ဆင့်အတွက်အဆင်ပြေချုံးမွေ့စေဖို့အခြေခံကောင်းတစ်ခုရရှိခဲ့ကြောင်းအစည်းအဝေးကျင်းပရေးကော်မတီဥက္ကဋ္ဌခူဦးရဲကဇူလိုင်လ30ရက်နေ့အစည်းအဝေးနောက်ဆုံးနေ့မှာပြောကြားလိုက်ပါတယ်ကချင်မျိုးသားလွတ်မြောက်ရေးအဖွဲ့ KIO ဒုတိယဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ဘန်လာကလည်းပြည်အောင်စုငြိမ်းချမ်းရေးညီလာခံ21ရာစုပင်လုံးမှာတိုင်းသားလက်နက်ကိုင်အင်အားစုများရဲ့အသံများဟာတခုတည်းဖြစ်ဖို့အရေးကြီးတယ်လို့ပြောကြားလိုက်ပါတယ်ထို့သူမိုင်းချမ်းမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာကချင်လွတ်မြောက်ရေးကောင်စီ KIC ဒုတိယဥက္ကဋ္ဌနှင့်ဗိုလ်ချုပ်ခွန်မော်ကပြည်အောင်စုငြိမ်းချမ်းရေးညီလာခံ21ရာစုပင်လုံးကိုတိုင်းသားလက်နက်ကိုင်အဖွဲ့အစည်းများပါဝင်တက်ရောက်နိုင်ရေးနဲ့ပေါ်ဆွေးနွေးခဲ့တဲ့အကြောင်းအရာများနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့ပါတယ်။မိုင်းချမ်းမှာပြုလုပ်တဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းများရဲ့မျက်နှာစုံညီအစည်းအဝေးပြီးဆုံးတဲ့နောက်ဆုံးနေ့မှာပုံသဘောထားအဖြစ်ရယူဖို့လိုအပ်နေသေးတဲ့အကြောင်းအရာများကိုဆက်လက်အတည်ပြုနိုင်ဖို့မျက်နှာစုံညီအစည်းအဝေးကတာဝန်ပေးရတဲ့သက်ဆိုင်ရာအလုပ်အဖွဲ့များကဆက်လက်လှုပ်ဆောင်ပြီးတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲသဘောတူစာချုပ် NCA လက်မှတ်ရေးထိုးထားတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းများရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်လုပ်ငန်းအဖွဲ့ CT နဲ့နိုင်ငံရေးဆိုင်ရာညှိနှိုင်းဆွေးနွေးကိုယ်စားလှယ်အဖွဲ့ DPN တို့မှပူရဲနီလန်းရှာဆောင်ရွက်သွားမှာဖြစ်ကြောင်းထုတ်ပြန်ကြေညာခဲ့ပါတယ်ကချင်ပြည်နယ်မိုင်းချမ်းမှာတိုင်းသားလက်နက်ကိုင်အဖွဲ့အစည်းများရဲ့မျက်နှာစုံညီအစည်းအဝေးကိုဇူလိုင်လ26ရက်နေ့ကနေဇူလိုင်လ30ရက်နေ့ထိ9ရက်ကြာကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်ရှင်။